ကဲညီကိုတွေအားလုံးပဲမင်္ဂလာပါဗျ99ဖော်ဖော်တဲ့ကနေကြိုဆိုပါရစေညတော့မိတ်ဆွေတို့3ပွဲပေးခဲ့ရမှာ2ပွဲနိုင်ရရှိခဲ့တဲ့အတွက်အဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ဒီနေ့ညမှာလည်းမိတ်ဆွေတို့အတွက်အစောပွဲလေးနဲ့ငွေစားလို့ရအောင်အစောပွဲလေးကိုရွေးချယ်ပေးထားပါတယ်ဒီနေ့ညမှာကျွန်တော်ရဲ့ special 1တစ်ပွဲကောင်းထွက်စီပါမယ်စနေတနင်္ဂနွေရက်တွေဆိုရင်100ရာခိုင်နှုန်းအောင်မြင်ထားတဲ့ special 1တစ်ပွဲကောင်းထွက်စီပါမယ်ဝယ်ယူခြင်းတဲ့မိတ်ဆွေတွေ9ပေး1000ကျပ်ဖြင့်8831398319ပိုင်ပါမှာလာရောက်ဝယ်ယူလို့ရပါတယ်အခြားရက်တွေဆိုမပြောဘူးပေါ့နော်စနေတနင်္ဂနွေရက်ကတော့ကျွန်တော်ရဲ့အထူးအောင်မြင်တဲ့ရက်တွေဖြစ်တယ်ဝယ်ယူခြင်းတဲ့မိတ်ဆွေတွေပိုင်ပါမှာလာပြီးပါဒီနေ့ညမှာ software အနေနဲ့ link နဲ့ spa ပွဲကိုရွေးချယ်ထားပါတယ် body ကြီးမှာဆိုရင်10ပေါင်နေတယ်ကိုပေါင်းကြီးမှာဆိုရင်3 plus 10ပေါင်နေတယ်လီရဲ့အင်္ဂုံကစားမဆိုးတော့မဆိုးလာဘူးဒါပေမဲ့တာမန်သင်းနေနဲ့ဒါမဆိုးတာဖြစ်တယ်စပါးသင်းရဲ့အဝေးကွင်းခြေစွမ်းအားတော်တော်လေးကိုကောင်းနေတယ်ဘရိုက်တန်လိုအသင်းမျိုးတောင်တေးခန့်ကန်တဲ့အသင်းဖြစ်တယ်ဘရိုက်တန်ရဲ့အင်္ဂုံဆိုတာမန်စီးတီးလိုအသင်းတွေတောင်အဆုံးပေးရတဲ့အသင်းဖြစ်တော်တော်မာကျောတဲ့အသင်းဖြစ်တယ်ဒါဟိုစပါးအနေနဲ့တေးရလက်ကန်ထားတာဖြစ်တယ်ခြေစွမ်းဆိုရင်လည်းအထက်ကြီးရကစားထားတာကိုတွေ့ရတယ်2စီကနေ2ထီကန်ထားတာကိုတွေ့ရတယ်ဒီပွဲမှာတော့စပါးအနေနဲ့လီကိုအနိုင်ရစီအောင်ကန်နိုင်လိမ့်မယ်လို့မြင်ပါတယ်လီအနေနဲ့အဝေးကွင်းအိမ်ကွင်းချွေစမ်းအားကြောင့်တာတဲပေါက်နေတာဖြစ်တယ်စပါးအဝေးကွင်းကောင်းတဲ့အသင်းဖြစ်တယ်ဒီပွဲမှာတော့စပါးဘော်ဒီကိုကြိုက်ပါတယ်စပါးအဝေးကွင်းကနေအနိုင်ဆုံးတရေနဲ့အနိုင်လို့ပဲကျွန်တော်အနေနဲ့ခံမှန်းချင်ပါတယ်စပါးဘော်ဒီကိုအစောပွဲလေးနဲ့ငွေစားခြင်းတဲ့မိတ်ဆွေတွေစပါးဘော်ဒီကျွန်တော်အနေနဲ့ကြိုက်ပါတယ်TikTok ကောင်လေးကို follow မလုပ်ရသေးဘူးဆိုရင်လည်း follow လုပ်ထားဖို့ပြောချင်ပါတယ် Telegram channel link လေးကိုလည်းမ join သေးဘူးဆိုရင် join ထားပေးဖို့လိုအပ်ပါတယ် channel link လေးကိုဒီဗီဒီယိုရဲ့ comment အောက်မှာချပေးထားပါမယ် copy ယူပြီးဆိုမိတ်ဆွေရဲ့တင်ငယ်ချင်းတယောက်ကိုပို့လိုက်တာနဲ့ဒီနေ့ညမှာကံမဲ့ free 3ပွဲကိုရရှိမှာဖြစ်ပါတယ်အားလုံးပဲgood luck ပါကောင်းကောင်းကြပါစေ